အမျိုးသားတွေအတွက်အကြီးမားဆုံးနဲ့အကြောက်ဆုံးယောဂတစ်ခုကိုပြောပါဆိုရင်အမျိုးသားအားနည်းခြင်းယောဂကတစ်ခုအပါဝင်ဖြစ်ပါလိမ့်မယ်။အဲ့တော့အမျိုးသားအားနည်းခြင်းယောဂဆိုတာကအမျိုးသားတစ်ယောက်အနေနဲ့ဒီမိမိရဲ့ partner နဲ့အတူနေဖို့ကြိုးစားတဲ့အခါမှာစိတ်ဆန္ဒဖြစ်မလာတာသို့မဟုတ်စိတ်ဆန္ဒဖြစ်လာပေမဲ့မိမိရဲ့ညီလေးကမနိုးထနိုင်တာသို့မဟုတ်နိုးထနိုင်ပေမဲ့ဒါအချိန်ကြာကြာထိမထားနိုင်ပဲနဲ့ခဏလေးအတွင်းမှာပြန်ပြီးတော့ပြော့ကျသွားတာအော်ဒီလိုမျိုးလက္ခဏာတွေကိုခံစားရပြီဆိုရင်ဒါအမျိုးသားအားနည်းခြင်းယောဂလို့ခေါ်ပါတယ်။ဟောတခါတလေမှာဒီလက္ခဏာတွေကဒါစိတ်ဖြစ်စီမှုများတာတို့နောက်နေထိုင်စားသောက်မှုပုံစံပြောင်းလဲတာတို့ကြောင့်မို့လို့ခိတ္တခဏဒါခံစားရတာမျိုးတော့ရှိတတ်ပါတယ်။အော်ဒီလိုမျိုးဒါခဏတစ်ဖြုတ်ဖြစ်တာဆိုရင်တော့ပြဿနာမရှိပင်မဲ့ဒါလာနေချင်ပြီဖြစ်လာပြီမကြခဏဖြစ်လာပြီအဲ့တော့အကျဉ်းရကခက်ဆိတ်ဆိတ်ဖြစ်လာပြီဆိုရင်တော့ဒါယောဂအခန့်တစ်ခုခုနဲ့တွဲနေနိုင်တဲ့အတွက်သတိထားဖို့လိုအပ်နေပါပြီ။အော်ဒီနေ့ဗီဒီယိုမှာအမျိုးသားတိုင်းသိထားတဲ့နဲ့အရေးကြီးတဲ့ဒီအမျိုးသားအားနည်းခြင်းယောဂါကိုဖြစ်စေတဲ့အကြောင်းရင်းတွေကိုပြောပြပေးသွားမှာဖြစ်ပါတယ်။အော်ဒီဗီဒီယိုကိုတော့ကျမ်းမာဒုက္ခအထူးဥစေကနဲ့ပူးပေါင်းတင်ဆက်တာပဲဖြစ်ပါတယ်။အဲ့တော့အမျိုးသားတယောက်အနေနဲ့ဒီမိမိရဲ့ partner နဲ့ပေါ့နော်အတူနေဖို့အတွက်အော်ဒီကိစ္စကိုဆောင်ရွက်ဖို့အတွက်စူးစမ်းတဲ့အခါမှာဒီမိမိရဲ့ partner ရဲ့ဒီရုပ်တို့အတန်တို့အနံ့အရသာနောက်အထီးအတွေ့ပြီးအတွေ့အကြံအာယုံခံစားမှုပေါ့နော်စားတဲ့ဒီလိုအာယုံ6ပါးနဲ့ဒီကြုံတွေ့ရပြီဆိုရင်ဒီကျွန်တော်တို့ရဲ့ခန္ဓာကိုယ်မှာရှိတဲ့အာယုံကြောတွေရာတော့ဒီအာယုံတွေကိုသူကအိုးနှောက်ရှိကိုသွားပြီးတော့တည်င်းပို့တယ်။အဲ့တော့အဲ့ဒီခါမှာအိုးနှောက်ကတော့ဒီအာယုံတွေကိုခွဲခြမ်းစိတ်ဖြာပြီးတော့အာဒီအာယုံတွေကတော့ဒါဒီကိစ္စလုံးမဲ့ဒါအာယုံတွေဖြစ်တဲ့အတွက်ကြောင့်မို့လို့ဒီသူနဲ့သက်ဆိုင်ရာဒီကျွန်တော်တို့ရဲ့ဒီကြောရိုးအာယုံကြောမှာရှိတဲ့ဒီ spinal sex center လို့ခေါ်တဲ့နေရာကိုသူကပြန်ပြီးတော့တည်င်းပြန်ပြီးလွှဲပြောင်းပေးတယ်။အဲ့တော့အဲ့ဒီခါမှာဒီ spinal sex center ကမလုပ်ပေးလဲလို့ဆိုတော့ဒီအမျိုးသားတွေရဲ့ဒီအမျိုးသားတွေကို노ကြွအောင်လို့သူကပြန်ပြီးတော့လှုံ့ဆော်ပေးတယ်။ဟုတ်တဘောကတော့အမျိုးသားတယောက်အနေနဲ့ပေါ့နော်ဒီမိမိရဲ့ဒီကိစ္စဒီ노ကြာထကြွဖို့အတွက်ဆိုရင်ဒီကျွန်တော်တို့ရဲ့ဦးနှောက်နဲ့အာယုံကျော်စနစ်ကအားကောင်းနေဖို့ပုံမှန်အလုံးလုံးနေဖို့လိုအပ်တယ်အဲ့တော့ဒါအပြင်ဒီကိစ္စအတွက်ဆိုရင်ဒီဟော်မုန်းတွေရာလည်းသူကလှုံ့ဆော်ပေးတယ်၊ကူညီပေးတယ်။ဒါဒီခန္ဓာကိုယ်မှာရှိတဲ့သွေးကြောတွေပေါ့နော်သွေးကြောတွေရာလည်းဒါဒီကိစ္စဖြစ်တော့မယ်ဆိုရင်ဒါသွေးကြောတွေကျဲပေးတယ်၊သွေးစိစမှုကောင်းအောင်လှုံ့ဆော်ပေးတယ်။ဒီလိုနည်းအားဖြင့်ဒါအမျိုးသားတယောက်အနေနဲ့ဒီကိစ္စကိုဆောင်ရွက်တော့မယ်ဆိုရင်노ထနိုင်မှာဖြစ်ပါတယ်အော်ဒါကြောင့်မလို့တော့အမျိုးသားတယောက်အနေနဲ့ဒီမိမိရဲ့ဒီအမျိုးသားအားကောင်းပြီးတော့နိုးထနိုင်ဖို့အတွက်ဆိုရင်ဒီကျွန်တော်ခန္ဓာကိုယ်မှာရှိတဲ့ဒီဦးနှောက်နဲ့အာယုံရောစနစ်ဒါတို့ကဒီ emotion လို့ခေါ်ဒီစိတ်ခံစားချက်တွေပြီးတော့ခုနကပြောခဲ့တဲ့ဒီအာယုံ6ပါးတို့ပြီးတော့ hormone တွေနောက်ခန္ဓာကိုယ်မှာရှိတဲ့ကြွက်သားတွေဒါတို့ကသွေးကြောတွေပေါ့နော်ဒါတွေအားလုံးကသူကစူပေါင်းပြီးလှုပ်ဆောင်ရတာဖြစ်တဲ့အတွက်ကြောင့်မလို့တော့ဒီအချက်တွေအကုန်လုံးကဒါကောင်းမွန်နေမယ်ကျန်းမာနေမယ်ဆိုရင်ဒါအမျိုးသားအားကောင်းတဲ့အမျိုးသားအားနဲ့ဒီပြဿနာကိုကျွန်တော်ကောက်ွယ်ပေးတာဖြစ်စေတယ်။အကယ်၍ဒီအချက်တွေကတစ်ချက်ချက်မှသာဒီပြဿနာတစ်ခုခုရှိနေတယ်။ယောဂတစ်ခုခုရှိနေပြီဆိုရင်ဒီခုနကကျွန်တော်ပြောခဲ့တဲ့ဒီအမျိုးသားအားနဲ့တဲ့ယောဂကိုခံစားရမှာဖြစ်ပါတယ်။အဲ့တော့အမျိုးသားအားနဲ့ခြင်းယောဂကိုဖြစ်စေတဲ့အကြောင်းရင်းတွေကိုကျွန်တော်ကနှစ်ပိုင်းခွဲလို့ရပါတယ်။ပထမတစ်ပိုင်းကတော့စိတ်ပိုင်းဆိုင်ရာယောဂတွေဖြစ်ပြီးတော့ဒုတိယတစ်ပိုင်းကတော့ဒါခန္ဓာကိုယ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာယောဂတွေဖြစ်ပါတယ်။ဒီစိတ်ပိုင်းဆိုင်ရာယောဂတွေမှာဆိုရင်ဒီစိတ်ဖြစ်စေမှုများတာတို့ဆိုးရင်စိတ်များတာနောက်စိတ်ကြယောဂာနဲ့တခြားသောဒီစိတ်ပိုင်းဆိုင်ရာယောဂာတွေပါဝင်ပါတယ်။အကယ်၍ကို့မှာဒီလိုစိတ်ပိုင်းဆိုင်ရာယောဂာတစ်ခုခုခံစားနေရပြီဆိုရင်ဒီကျွန်တော်တို့ရဲ့ဒီအာယုံခံတဲ့ဒီအာယုံ6ပါးပေါ့နော်။ဒါတွေကဒါကောင်းကောင်းအလုပ်လုပ်တော့မှာမဟုတ်တော့။အဲ့ဒီခါမှာကျွန်တော်အာယုံခံစားမှုတွေမရှိတော့ဘူးပေါ့။နောက်တစ်ခုကဒီကျွန်တော်တို့ရဲ့ဦးနှောက်နဲ့အာယုံကျော်စနစ်ကလည်းပဲအလုပ်ကောင်းကောင်းမလုပ်နိုင်တော့ဘူး။နောက်ဒီဟော်မုန်းတွေကလည်းပဲဒါကမောက်ကမဖြစ်ပြီးတော့အလုပ်မလုပ်နိုင်တော့ဘူး။အဲ့ဒီခါမှာကျွန်တော်တို့ရဲ့ဒီ노ထားတဲ့ဖြစ်စဉ်ပေါ့နော်ဒီကိစ္စကိုဆောင်ရွက်ဖို့အတွက်ဒီ노ထားတဲ့ဖြစ်စဉ်ကိုအနှောက်အယှက်ဖြစ်စေပြီးတော့အမျိုးသားအားနည်းတဲ့ယောဂါကိုဖြစ်စေမှာဖြစ်ပါတယ်ဒီလိုအခြေအနေမျိုးဆိုရင်ကျွန်တော်တို့ကကိုယ်ခံစားနေရတဲ့ဒီစိတ်ပိုင်းဆိုင်ရာပြဿနာကိုဒီဆရာအောင်နဲ့တိုင်ပင်ပြီးတော့ရှားပွေဖော်ထုတ်ပြီးတော့ဒါတေချာစနစ်တကျကုသမှုခံယူရမှာဖြစ်ပါတယ်တခါတလေမှဒီကျွန်တော်တို့ရဲ့ဒီစိတ်ပိုင်းဆိုင်ရာပြဿနာတွေကဒီကျွန်တော်တို့ထင်မှတ်မထားတဲ့အရာတွေကြောင့်လည်းဖြစ်နေတတ်ပါတယ်ဥပမာအဖြစ်ဒီကိုယ့်ရဲ့နေ့စဉ်ကြုံတွေ့နေရတဲ့ဒီလူမှုရေးတို့စီးပွားရေးအခြေရေးနောက်ငွေရေးကြေးရေးတို့နောက်မိသားစုရေးပေါ့အဲ့တော့ဒီလိုမျိုးအကြောင်းအရာလေးတွေကြောင့်လည်းပဲဒါဒီကျွန်တော်တို့ရဲ့စိတ်ပိုင်းဆိုင်ရာပြဿနာကိုအနှောက်အယှက်ဒီစိတ်ပိုင်းဆိုင်ရာကိုအနှောက်အယှက်ဖြစ်စေပြီးတော့အမျိုးသားအားနည်းတဲ့ယောဂါကိုဖြစ်စေပါတယ်ဒီလိုအခြေအနေမျိုးဆိုရင်တော့ဒီလိုပြဿနာတွေကိုကျွန်တော်ကဖြေရှင်းလိုက်နိုင်ပြီဆိုရင်ဒီအမျိုးသားအားနည်းတဲ့ယောဂါကိုလည်းကျွန်တော်ပြန်ပြီးတော့တက်တာလာစေမှာဖြစ်ပါတယ်တော့အခုဆက်ပြောမယ့်အကြောင်းအရာတွေကဒီအမျိုးသားအားနည်းခြင်းကိုဖြစ်စေတဲ့ရုပ်ပိုင်းဆိုင်ရာအကြောင်းရင်းတွေဖြစ်ပါတယ်အော်ဒီရုပ်ပိုင်းဆိုင်ရာအကြောင်းရင်းထဲမှာနံပါတ်1ကဒီသွေးစိစမှုယောနဲစေတဲ့အကြောင်းရင်းတွေဖြစ်ပါတယ်။ဒီအမျိုးသားတွေရဲ့노ကြထကြွမှုကဒီသွေးစိစမှုနဲ့အများကြီးသက်ဆိုင်မှုရှိပါတယ်။အော်သွေးစိစမှုကောင်းလေဒါ노ကြထကြွမှုကောင်းလေဖြစ်ပြီးတော့အမျိုးသားကျန်းမာရေးကိုကောင်းစေမှာဖြစ်ပါတယ်။အ
好，对身心目前那边说了，但我家他就木嘞，叫你拉皮了，没有他安内的药膏，皮什么皮巴嘞？那你对身心目前那些嘞，像我那个，你那边这个罗他，阿多斯克罗斯罗克嘞，你对叫那样嘛？你阿西的被皮了，对叫那样煎拉的药膏不？那你对面阿西的米拉、阿瓦罗那，要对多西酒那龙药膏不？那第六药膏里个，那对身心目前那些嘞，像我那皮巴嘞？เราไม่ได้เดียวนี่เนี่ยดิไม่ได้อันนี้เลยยอกาเลยขันซานี่อะไรเราก็มาจนเราคุยเกี่ยวกันเลยดิตัวซีซีมูจอนี่สิเลยยอกาตะคุกคุกเลยขันซานี่อะไรส่วนเนาะแต่สิ่งที่พี่อาบิโยเสียเอาเนี่ยติดชากูตัดเนี่ยเราดิโลยอกาขันกูตัดไล่เชนอาพี่ดิกูขันซานี่อะไรไม่ได้อันนี้เลยยอกาเลยจังหวะดิเชนได้หน้าตะคุยยาวบิส่วนดิกูตัดบิดาพี่สิมาบ้าเราดิยอกาขันกูเจงกาดิไม่ได้อันนี้เลยยอกาเลยจังหวะแต่ตาเจมาพี่บ้าเลยเราในบ้านนี่ก็รออเมียวตาอายุงจ่ออาเนซีเรียโยกาเรียพี่บาร์เลยเราไปดูโยกาเรียนเลยส่วนที่ซีจูโยกาบ่เนาะซีจูโยกาพี่บีส่วนเองแต่อายุงจ่อเรียอาเนล่าเลยเราอีกคำว่าที่เมียวตาอาเนเรียโยกาพี่สิเรียเราหน้าที่คู่ว่าที่จังหวะว่าที่เคซียูโรที่ปองเจนโรที่เต็มมาส่งบ่เนาะที่จะไหวมาเราที่ไกลแต่ยายาเราที่ไกลแต่ยายาบีส่วนเองอายุงจ่อเรียที่ไกลไม่บีรอแต่เมียวตาอาเนเรียโยกาพี่สิเรียเราหน้าที่คู่ว่าที่ซีเจโยกาซีเรียดูเรียมาที่ซีเจโกเคซีบีรอกูตาระบ่เราดีเลยไม่เอาเคยใส่กูตาจริงจังหมดเลยอายุงจอยตัวจอยอยู่แต่ที่ไกลไม่บีบอ่ะแต่เมื่อตาอันนี้เลยโยกาพิเศษเลยเราดีเมื่อตาอันนี้นี่เลยดีลูดิยาวกับเนาะเมื่อตาอันนี้เลยวินาวขันซานี่อะไรลูดิยาวกับก็มาดีลูกเจ้าเองในชีเรียส่วนเองเราดีลูกเจ้าเองขันเนี่ยกูเดชาเสียเอาเนี่ยพิจารณาบีบอ่ะกูตาเดนเลยเราดีลูกกูตาบีบอ่ะดีโยกาขันพิจารณาบีส่วนเองดีเมื่อตาอันนี้เลยโยกาเลยพิจารณาบีบอ่ะตัดตามพิบาร์เลยในประเด็นก็รอเมื่อตาฮอร์โมนเตสโทสเตอโรนจอยในจิมพิบาร์เลยเราดีจอยรู้เมื่อตาได้มาส่วนเองที่เทสโทสเตอโรนลูกคนเนี่ยมีด่าฮอร์โมนกับที่มีด่าเรื่องอาการหมดด้วยที่กังกังโน้ตานายหมดด้วยแต่ยี่จีเรื่องฮอร์โมนพี่บาร์เลยเอาที่ฮอร์โมนว่าจันทร์เราขึ้นหน้ากูเรื่องมาแต่ภาวะใจชีวิตด่าฮอร์โมนพี่บาร์เลยเอาทำให้จันทร์เราว่าที่แต่อยู่จีด่าเรื่องอาการมีเรื่องมาที่ฮอร์โมนประมาณนั้นกับที่พี่เนี่ยโยนให้หลานเด็กแล้วทุกคนจะช่วยส่วนที่เงยเยื่อเนี่ยที่ยอกาตะคุกคุกจังหมดเลยที่ฮอร์โมนที่มีด่าฮอร์โมนโยนให้เด็กเลยเอาที่ลูกเช่นมีส่วนที่มีด่าอันนี้ยอกาพี่สิมาพี่บาร์เลยอ่าดีโลเชนในมิวส่วนจังหวะมิวตาฮอร์โมนจ่าในลักษณะนี้ขึ้นในวิสุยเตจางโลตัวเสียจีอะไรอ่าตัวเสียบีโอมิวตาฮอร์โมนจ่าในยาเตจางวิสุยจังหวะมิวตาฮอร์โมนเปลี่ยนบีโอแต่เพี้ยบีอะไรบ่เมื่อมาบีมาส่วนเราแต่โทษเสียชีเนาะเราโทษเปลี่ยนโทษบีอะไรดีโลมิวเสียโทษบีโอมิวตาฮอร์โมนเปลี่ยนกลางตัววิสุยแต่มิวตาอันนี้ในยอกาเลยจังหวะโอ้กูตาบีตาพี่สิมาบ่าแล้วเป็นลีการอเซเลตเอาเช่นเพี้ยบาร์เลยดีเซเลตเอาเช่นจังหวะโลด้ามิวตาอันนี้จังกูพี่สิบาร์เลยเราจะรอดีเสียงสิ่งนี้มาส่วนเลยถ้ามีด้าอันนี้เรื่องลูน่าเรื่องลาบยาวิส่วนเองลูน่าจะโดนไม่มีอะไรดีสั่งเลยเต้าจ่าเรื่องป่าวไม่มาเลยเราดีถ้าเกิดเรื่องพี่ว่าเองดีมีด้าอาการจริงเนี่ยดูเรื่อยด้วยดีสั่งเลยก็จีมาตรงเชียงดูพี่บาร์เลยเราสั่งเลยก็พาจังดีมีด้าอันนี้สิเลยสุดอ๋อดีสั่งเลยเต้าเรื่องดูเรื่อยมาดีตัวจ่อเนี่ยมาตัวสี่ลาบีโอสู้สิเลยอันนี้ข้ามาดีตัวจ่อเด็กพี่จีนลาบีโอตัวสี่สิบมูจ่อเนี่ยลาเลยเราอันนี้ข้ามาดีมีด้าอันนี้เราพี่สิเลยพี่บาร์เลยเราถ้าอย่างมูถ้ามีด้าอันนี้เลยวิ่งนะขันจานี่อะไรลุดยาวกาสไลด์ตัวเดียวส่วนยังสไลด์เชื่อผู้รู้ไว้บ้างเลยแล้วบางอาการอ๋อไอ้ยันเนี่ยมุ่ยเสียต้องส่วนจริงเชื่อบ้างเลยเอาดิไอ้ยันเนี่ยมุ่ยเสียต้องส่วนจริงกาถ้ามีด้าอันนี้สิเจ้าเองเนี่ยมาป่าวไว้มาเลยเรามีด้าอันนี้เลยลุดยาวกาดิไอ้ยันเนี่ยมุ่ยเสียต้องส่วนเดียวส่วนยังถ้าอยู่กูจะรู้ว่าเชื่อผู้รู้ไว้บ้างเลยแล้วไปชาวการอ๋อไอ้ยี่เปียชิมเชื่อบ้างเลยเราถ้าเกิดเรื่องพ่อยายดิไอ้ยี่เปียชิมกาดิจันรู้ขนาดกูคุ้นลงยี่ลงเงินสองด้านดิกูจะเส้นสีบ้างเลยเอาดิไอ้ยี่เปียชิมจะเอาหมดเลยดิมีด้าเรียมาส่วนเองดิมีด้าฮอร์โมนเตสโทสเตอโรนทั่วโลกจะกูเลยตัวย่อจ้าสิเลยแต่ดิอุณหภูมิอ่ะย่อเส้นเนี่ยลงงานดีกูเลยตัวนี้กูสิเลยเอาดิไอ้ยี่เปียชิมจะเอาหมดเลยด่าเซฟิซิมูเรียมยาสิเลยส่วนเซฟิมยาสิเลยเอาดิโลเจ้าเองเนี่ยบางส่วนจะเอาหมดเลยดิไอ้ยี่เปียชิมก็มีด้าอันนี้จริงกูพิเศษแบบพิบาร์เลยเอาแต่ยังหมดเลยดิมีด้าอันนี้เลยวิ่งหน้าขันจังเนี่ยตัวเดียวอันนี้เนี่ยไอ้ยี่ว่าอ๋อไอ้เซฟูรู้ไว้บ้างแล้วคนนี้ก็รอซีเจย์โยกาพิบาร์เลยเราดีซีเจย์โยกาโกรังก็เลยมีด้าอันนี้จริงกูพิเศษเลยเราดีซีเจย์โยกาโอ้กูตาเลยเต้าซีรีก็เลยมีด้าอันนี้เราก็พิเศษเลยเราหน้าดูคือว่าดีซีเจย์โยกาจังหวะเคลื่อนไหวกูตาเลยข้ามาดีเคลื่อนไหวนี่เฉยมาดีมีด้าอันนี้ตัดสายเนี่ยบ่เนาะดีตัวจอยแล้วอายุจอยบ่เราถ้าเรื่องดีที่ก็พิเศษเลยตัวจังหวะเลยมีด้าอันนี้เราก็พิเศษเลยเราถ้ายังไม่รู้ดีมีด้าอันนี้เลยดูดีเอาก็ดีซีเจย์โยกาขันจานี่อะไรส่วนเสียเอาเนี่ยเราติดชาสนิทจะดีสุดๆที่สิบเนาะพี่ตาบีโอกูตามุขันอยู่บนรัวบาร์เลยแล้วไปเช็คกันเหรอเสวารีพี่บาร์เลยเราดีจะโชว์ตัวโยกากูตาสี่ลีกามีด้าอันนี้จริงกูพี่สี่ที่บาร์เลยเราอุบมาดีสไปร์นูเลตองเกิดตัวดีแต่ยังใจโอซูเวนซีซีเลยเราดีบิทับโลการ์โรมีทายน์ทูปาร์โ
နောက်ဘာရာဖာမေးကဲ့သို့သောတွေးကြစီတွေနောက်ဒီဂျောက်ဆင်ကဲ့သို့သောနှလုံးယောဂါကုသစီတွေနောက်ဒီအန်တီဒီပရက်ဆန့်လို့ခေါ်တဲ့ဒီစိတ်ကြယောဂါကုသစီတွေနောက်တစ်ခုကဒီကင်ဆာယောဂါကုသစီတွေပေါ့နော်ဒီစီတွေကဒါမျိုးသားအာနေခြင်းကိုဖြစ်စေတတ်ပါတယ်ဟုတ်ကဲ့ကိုကဒီစီတွေတောက်နေရတယ်အော်မျိုးသားအာနေတဲ့ဝေဒနာလည်းခံစားနေရတယ်ဆိုရင်ဒီဆရာအောင်နဲ့တိုင်ပင်ပြီးတော့ဒီဆေးပြောင်းလို့ရတယ်ဆိုရင်ပြောင်းရမယ်ဟုတ်ကဲ့ဆေးပြောင်းလို့မရဘူးဆိုရင်တော့ဒါအရေးကြီးတဲ့ယောဂါကိုအရင်ဆုံးဦးစားပေးပြီးတော့ကုသရမှာဖြစ်ပါတယ်နံပါတ်6ကတော့အခြားသောယောဂတွေဖြစ်ပါတယ်ဒီအမျိုးသားအာနေခြင်းကိုဖြစ်စေတဲ့ဒီအခြားသောယောဂတွေထဲမှာဒီ metabolic syndrome လို့ခေါ်တဲ့ယောဂနောက် parkinson ယောဂပြီးတော့ multiple sclerosis လို့ခေါ်တဲ့ယောဂပြီးတော့ဒီ peyronie disease လို့ခေါ်တဲ့ဒီအမျိုးသားအင်္ဂါမှာအမှားရုပ်ဖြစ်တဲ့ယောဂပါเนาะဒီလိုယောဂတွေကဒါအမျိုးသားအာနေခြင်းကိုဖြစ်စေတဲ့ယောဂတွေမှာပါဝင်ပါတယ်အကောကဒီလိုယောဂတွေခံစားနေရတယ်ဆိုရင်လည်းဆရာအောင်နဲ့ဒီတခြားပြသပြီးတော့ကုသမှုခံယူဖို့လိုအပ်ပါတယ်အခုပြောခဲ့တဲ့အကြောင်းအရာတွေကအမျိုးသားအာနေခြင်းကိုဖြစ်စေတဲ့အကြောင်းရင်းတွေပဲဖြစ်ပါတယ်။အဲ့တော့အကယ်၍သင်ကဒီအမျိုးသားအာနေတဲ့ဝေဒနာကိုခံစားနေရတယ်ဆိုရင်ဒီအကြောင်းရင်းတွေကတခုခုနဲ့တွဲဖက်နေနိုင်တာဖြစ်တဲ့အတွက်ကြောင့်မို့လို့ဆရာအောင်နဲ့ပြသပြီးတော့တေချာစနစ်တကျကုသမှုခံယူဖို့လိုအပ်ပါတယ်။ဒီအမျိုးသားအာနေတဲ့ယောဂဆိုတာကတေချာကုသမှုခံယူမယ်ဆိုရင်ပျောက်ကင်းထိုင်တဲ့ယောဂတစ်ခုဖြစ်ပါတယ်။အဲ့တော့နောက်တစ်ပတ်ဗီဒီယိုမှာလည်းဒီကျန်းမာသုခအထူးကုစေခန်းနဲ့ပူပေါင်းပြီးတော့ဒီအမျိုးသားကျန်းမာရေးဆိုင်ရာအကြောင်းအရာတွေကိုဆက်လက်ပြီးတော့မျှဝေပေးသွားမှာဖြစ်တဲ့အတွက်နောက်ပတ်ဗီဒီယိုတွေကိုလည်းဆက်လက်စောင့်ကြည့်ဖို့အကြံပြုပါတယ်။အဲ့တော့အခြားလူတွေသိအောင်လည်းဒီဗီဒီယိုကိုမျှဝေပေးပါအားလုံးကိုကျေးဇူးတင်ပါတယ်။